တွေ့တဲ့အတိုင်းပဲလေကြည့်သွားရမလားပထမပဲဒုတိယပဲလာအောင်ပဲလေထရီလာတွေကဘယ်လောက်တောင်းလဲဆိုတာသိသွားပါဘူးဟုတ်တယ်အဓိကကတော့ဒပိုင်းမီဒပိုင်းဇက်ကိုဆွဲခေါ်ရတဲ့ဇက်မျိုးပေါ့ဒီဇက်ကောင်ဇက်မှာအစောအနေနဲ့ပါဝင်ပြုတ်ဆောင်ပြီးထားတာပေါ့နော်အဲတရဲ6တဲ့ညဘက်အခန်းနေပါလေဆိုလို့ရှိရင်ပထမကိုကမသိဘူးအဲ့လောက်ထိလမ်းစရာကောင်းမယ်ဒီကိုပါတော်ဒီတိုင်းပဲနေနေစင်းပေါ်ရောက်တော့ရိုက်မယ်လဲဆိုလဲဆိုတော့ရိုက်နေပြီရိုက်လဲရိုက်တဲ့အခါမှာလေလက်ကြီးကဒီလိုကြီးဝင်လာတကယ်လန့်ဝါကျတော့တကယ်လန့်သွားတယ်ဟဲ့အဲ့လိုမျိုးကြီးလားညနေအောင်လဲကြည့်ရတော့တကယ်တရေပုံကြီးလောက်တာဟဲ့တိတော့မတိဘောတော့အရန်လန့်သွားအဲ့ဒါလည်းအမှတ်တရပါပဲနော်အရင်ကလည်းတရေကရေကြည့်တယ်အရင်ကလည်းတရေကရေပြီးဟုတ်တယ်ဒါပေမဲ့လေအခုကရဟိုတော်တော်ကြီးဟိုကိုမျက်စိရေမျိုးဖြစ်သွားတော့ဒါပေမဲ့သူကကိုတော့အရင်ရိုက်ခဲ့တဲ့ဟိုချထိတ်တွေကိုချင်းကတ်တဲ့ပုံစံနဲ့မတူဘူးဒီကားကြတော့နည်းလေးပေါ့နော်ဒီဘေးရကြုတ်ရုတ်တက်ကြည့်လိုက်ရင်ဒါသူမအမြင်ပါဆုံးဒီဘေးရစားတင်လို့ကတ်တယ်ပေါ့နော်ဂုတ်ခေဘေးရအဲ့မဲ့ဘေး no သူကဒီကောင်မလေးကြီးရဲ့ live ကိုကောင်မလေးရဲ့ live ကိုတကယ်ကိုဟောဘွားတက်ဖို့တကယ်ကိုစိတ်ငြားထားတဲ့တကယ်ကိုချစ်ပြီးတဲ့ဘေးတော့ရှုကတ်ရှုကတ်တယ်မဟုတ်ဘူးအဖို့ဒီမေးရတယ်သူကဒီကအမုန်းမော်လေအမုန်းနေကြတယ်ပါကလုံးဝအချစ်တစ်ခုတည်းကိုထားတာဒီမေးကြီးတို့ပဲရှိတယ်ဒီတကားလုံးကကြီးပါအချစ်ပေးလိုက်တာအဲ့လိုမျိုးဟောတကယ်ပါမကြည့်ကြည့်လိုက်ဒီစီးရီးတစ်ခုလုံးကြည့်ကြည့်လိုက်လုံးဝအမုန်းမရှိဘဲနဲ့ဒီကားထဲမှာအချစ်တစ်ခုပဲကျန်တဲ့ဟာတွေအားလုံးကလည်းနားလည်အောင်ရှင်းပြသွားတယ်ထင်ပါဘူးဒီမေးကြီးတို့ပဲရှိတယ်ကလေးသားမရှိဘူးအမှုရှိဘူးအားလုံးကနားလည်ပြီးတော့အဲတေးဥဆောင်ရတယ်ကိုကလေးတခုပဲရှိအခုထင်တာပြောတာเนาะအခုတိတလောက်ကျွန်မရဲ့ထက်ကလည်းအစောပိုင်းမှာအငြိမ်เนาะကောင်မလေးကိုချစ်တာပဲပြီးခဲ့ရတဖြည်းဖြည်းနဲ့ပြောင်းနေသွားတာနည်းနည်းလေးဒေါသဖြစ်လာတယ်စိတ်ကအဆင်ပြေတယ်အဲ့လိုမျိုးပေါ့ကာရက်တာလေးနည်းနည်းလေးတံပိုတက်သွားတဲ့အကြောင်းလေးပြပြပါသူကကာရက်တာဟုတ်တယ်အမှပြောသလိုပဲပထမပိုင်းတော့အငြိမ်လေးပေါ့ဒီကိုချစ်သူကောင်မလေးကိုငြိမ်လေးကအရင်ချစ်တဲ့ကာရက်တာပေါ့ဒါပေမဲ့ဇလန်းတစ်ဝက်လောက်ရောက်လို့ရှိရင်တော့သူကနည်းနည်းလေးပုံစံပြောင်းသွားတာရှိတယ်။အဲဘာလို့ပြောင်းသွားလဲဆိုတော့ကျွန်တော်ကကြိုပြောပြလို့တော့မရဘူး။ဘာလို့မရလဲဆိုတော့အဲဇက်ကွက်လို့ဖြစ်နေပါဦးမှာ။ character တော့နှစ်မျိုးလို့ဖြစ်နေပါတော့။အခုကလေဘလို့ပဲစူးစမ်းအထုတ်စူးစမ်းအထုတ်ပြရတဲ့အချိန်မှာဒီ main တဲ့ဟို copy တွေက copy တွေရှိလာပြီလေနော်။အဲ့ဒါလေးတွေပတ်သက်ပြီးတော့လေမူလေးကိုပဲကြည့်ဖို့ character ကိုသိဖို့ညာလေးနည်းနည်းလေးအသိလေးပေါ့နော်။ညာလေးတို့တော့အသိလေးနဲ့ဖြစ်ပြပါလား။ကျွန်တော်တို့အနေနဲ့ကဒါလေးကိုရှေ့မှာလည်းကိုယ်တွေကြုံခဲ့ပြီဗီဒီယိုပြတ်သွားတယ်အဲဗီဒီယိုနဲ့ပတ်သက်တဲ့ပုံဒီအများကြီးပဲဒုက္ခရောက်ခဲ့ရတယ်အခုလောလောဆယ်ပေါ့နော်ဖြစ်နေတာရုပ်ရှင်ကလည်းဒါညီမတို့လည်းအတိပဲဘလို့မှအခြေအနေမကောင်းနိုင်ဘူးနည်းနည်းလေးပြန်ပြီးအခြေအနေကောင်းလာတာဒီမီဒီယာပလက်ဖောင်းကိုဒါလေးတစ်ခုကအခုကနည်းနည်းပြန်ပြီးတော့ဘုံဖြစ်လာတဲ့ဤသက်တွေချိန်လာတယ်ဤသက်တွေလက်ခံလာတယ်ဒါလေးကိုပျက်စီးစေချင်တယ်။ဟုတ်။ဘာပျက်စီးစေချင်လို့ဆိုတော့သူ့ရဲ့နောက်မှာအများကြီးရှိတယ်။ဟိုလူတွေအများကြီးရှိတယ်။အလုပ်တွေအများကြီးရှိတယ်။အဲကြောင့်မလို့ခဲ့ကိုဘလို့ပညာကိုခဲ့အားပေးတဲ့ပြည်သက်ကြီးအားလုံးဒါကျွန်တော်တို့ကမေတ္တာရက်ခံတာပဲရှိတာပါ။တကယ် official platform ပေါ့နော်မဟာဆိုရင်လည်းမဟာပေါ့။အဲ့လို official platform နေရနေပြီးတော့အားပေးဖို့တကယ်ကိုမေတ္တာရက်ခံပါ။ဒါမှကျွန်တော်တို့ရဲ့ဒီ media ပေါ့နော်ဒီ platform နေရဆက်ပြီးအသက်ရှင်နေပါ့။အဲ့အတွက်ပြည်သက်ကြီးအားအော်ဂျင်နယ်ပလက်ဖောင်းမှာအားပေးကြပါဘူး။ဒီမင်းထက်ပြပေးပါဦး။ဟုတ်တယ်ခင်ဗျာ။ပြောချင်တာလည်းအခုပြောရရင်အကုန်လုံးကပြည့်နေပြီဆိုတော့အဓိကကတော့ကျွန်တော်တို့ဒီ series တွေလွှင့်နေခြင်းဆိုလို့ရှိရင်ဒီ original platform ဥမာဒါမုံဆိုလို့ရှိရင်ကျွန်တော်တို့မဟာနေပြမှာ။မဟာနေပြမှာဖြစ်တဲ့အတွက်ကြောင့်မလို့မဟာ original mobile application အနေနဲ့ကြည့်ပေးဖို့အတွက်ကျွန်တော်ဒီနေရာနဲ့တက်နိုင်ဆုံးမေတ္တာရက်ခံပါမယ်။အခုပြောတယ်လို့အခုကအရန်ဟောဖြစ်သွားပါပြည့်ပြည့်နေဆိုတော့ဒီမဟာ application ကနေပဲပေါ့เนาะဒီမုံစကားလေးကိုကြည့်ရှုပြီးတော့အားပေးကြပါဘူးလို့အဲ့ဒါပြောချင်ပါတယ်ဒီမဟာเนี่ยဟောနောက်ထပ်လက်တွဲပြီးတော့ပြုဆောင်ထားရရှိတာဒီကားလေးတွေထပ်ပြီးတော့ပြောင်းလဲလို့ရအောင်မုံရဲ့နောက်မုံရဲ့နောက်မှာဟိုဒီကားတော့ပို့ပြီးတော့ဟောဖြစ်ကောကိုအနေနဲ့ကတော့အားရရပေါ့နော်ခဏလုံးစဉ်းစားနေတာတော့ဘယ်ပြောင်းလို့ဘယ်ပါလဲမသိ sorry ဟာဒါကတော့မဟာနဲ့ကတော့ချိန်မဟုတ်တချိန်စုံနေဦးမှာပဲအမြဲတမ်းလို့လို့စုံနေဦးမှာပါအခုကလောင်တဲ့ကားတွေအများကြိုက်ကြတယ်နော်အများလောင်ရဆိုဒီကားရောဘယ်လောက်ထိလောင်မယ်လို့ပြိတက်ကိုအကြီးလေးပြင်စင်တာ
တွေ့တဲ့အချိန်မှာလေကြည့်ပါရမလားပထမပိုင်းရဲ့ဒုတိယပိုင်းလာအောင်ပဲလေထရီလာတွေကဘယ်တော့လောင်လဲဆိုတော့သိပါပါဘူးဟုတ်တယ်အဓိကကတော့ဒီပိုင်းမီဒီပိုင်းဇက်ကိုဆွဲခေါ်ရတဲ့အစံမျိုးပေါ့အဲဆိုတော့ပြည့်နေချိန်ကြလို့ရှိရင်စင်ပြေပါပါအလောင်ဆုံးကမိန်းမတွေအေးခိမာတွေပဲလာရတယ်ဟုတ်ပါတယ်ဘာလဲခင်ဗျာအေးရှိတယ်သဲတယ်ဒီမှာရောင်းတော့ချက်ဆောင်းတယ်ဆောင်းနေဒေါသတွေပြတ်ပြီးအပြီးကိုလောင်းတာနော်အဲ့ဒီကဘလောက်တောင်လောင်လဲဆိုဒေါသတွေထွက်ပြီးတော့လိုက်တာဟိုယောက်ျားဟိုတယ်မှာစော်နဲ့နှက်နေတဲ့ဟာကိုလိုက်တာလိုက်ပြီးတော့ရံပြစ်တာရံပြစ်တဲ့ကောင်ကလူမျိုးဆွဲပြီးတော့ဒီနေ့ကနေတငယ်ချင်းနဲ့ငားတဲ့ဟိုဟာတကယ်လောက်ရမှာလုံးလို့တကယ်လုံးမှာပဲဟိုဟာပြောသမတ်တလင်းမုံလေးဟုတ်လားအေးသမင်ဆွဲပြီးအိုးလို့နောက်နေလဲကြောက်နေအကျော်သေးသူမထားနိုင်ကိုယ်လက်တွေကိုက်ပြီးတော့လေအဲ့လိုပဲဖြစ်တာရရဘာမှမဖြစ်ဘူးလို့ဆိုပြီးတော့ဟိုကိုအတက်နိုင်ဆုံးပို့ပြီးတော့စ조사ထားပါတယ်ပေါ့နော်ဘက်ကို9ရက်သူတို့စဉ်းစားထားတော့ဟာမဟုတ်စားစားသူပြောမရှိတော့ရှိတော့ကိုလည်းကြားလာပြီကိုလည်းကြားလာတော့ငါရပြရမယ်လို့အတန်ကြားလိုက်ဘယ်နည်းပြရမလဲကိုလည်းမသိဘူးကျမရထုတ်ကိုအားပေးရှင်နဲ့ဒိတ်တက်တယ်ဆက်ကြားလေးနဲ့ပတ်သက်ဟုတ်ကဲ့ကျွန်တော်တက်နိုင်ဆုံးအများကြီး조사ထားပါတယ်ခင်ဗျာ series မျိုးနဲ့ထင်ကြလို့ရှိရင်လည်းကြည့်ရှုပြီးတော့အားပေးပါဦးကျွန်တော်တို့ကိုမမြင်တာကြားတဲ့ပြည်သက်တွေတကယ်တွေ့မဲ့တွေ့ရတယ်တကယ်ဝမ်းသာမှုတွေရပါတယ်အဲ့တော့ပြည်သက်တွေကိုလည်းတော်လေးကိုဆက်လာမယ်ကောင်းပါလေတော့လောင်ပါလေဆိုတော့ပြန်ပြီးတော့ဟိုလောင်ကြည့်လောင်ရမယ်ပေါ့ဘယ်လိုပြောမလဲဘယ်လိုဘယ်လိုပြောတင်မင်းလောင်ကိုလေပြောမယ်တော့အားပေးခဲ့တဲ့ဦးရလေဘာသာရောဘာလာရောပုံလေခေါင်းတစ်ချိန်လုံးလောင်နေကြဘယ်လိုစကလုံးကစကလုံးကစကလုံးကလည်းမကွာပေးနိုင်ဘူးမကွာရှင်းပေးဘူးလေအဲ့လေသေတဲ့ဒီမကွာပြီးအဲ့ခါလေးကတော်တော်ဟိုဟာဖြစ်ကြရဲ့ပြည့်သက်တွေလေအရန်ဟိုဟာဖြစ်တယ်နောက်ခုကကြတော့ကြောင်ကြလေးထိုးနေရတဲ့နေကိုလေကို့အစောအစောဆိုပြီးတော့လေအဲ့လိုမျိုးဟိုဟာဖြစ်ကြရဲ့နည်းနည်းပေါ့ဟိုဟာလေတော့အတိမတ်လေးပြုကြပေါ့ပြန်ပြီးတော့ကိုပြန်ပြီးတော့အလုံးမလုံးပဲနဲ့ပြန်လှုပ်လာတဲ့အချိန်မှာဒီလိုမျိုးလေးလောက်ွက်လေးရရတဲ့အကြောင်းမျိုးကိုလည်းဝမ်းသာပါတယ်ကျေးဇူးများကြီးတင်ပါတယ်ကျေးဇူးပါ